မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ29ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့လှိုင်သာယာမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့ပတ်ကင်းရင်တန်းကိုဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့ဇူလိုင်လ29ရက်နေ့မနက်10:00နာရီခွဲအချိန်ကမှလှိုင်သာယာမြို့နယ်အစစ်မြင့်မှတ်တိုင်နဲ့ဗိုလ်ချုပ်မှတ်တိုင်ကြားမှာအကြမ်းဖက်စစ်တပ်ရဲ့ပတ်ကင်းရင်တန်းကို God's Hand Force အဖွဲ့ကဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်မှုရှိမရှိကိုတော့အတိမပြုနိုင်သေးပဲ God's Hand Force အဖွဲ့ကရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ကျင်လည်နေတဲ့နေရာမှာသူတို့အတွက်အမြဲတမ်းထိတ်လန့်နေရမှာပါ။ဒီနေ့တိုက်ခိုက်မှုဟာဆိုရင်ဒီတက်ကိုပြင်းပြင်းထန်ထန်ထိခိုက်အောင်လို့စီစဉ်ထားတယ်အကြောင်းကြောင့်အလုံးစုံမဖြစ်သွားဘူးဒါပေမဲ့မတရားတာလုပ်တဲ့သူတွေမဟုတ်တာလုပ်တဲ့သူတွေအများပြည်သူကိုဒုက္ခပေးနေတဲ့သူတွေဟာအမြဲတမ်းတော့ကံမကောင်းနိုင်ပါဘူးလို့ God's Hand Force အဖွဲ့ကတာဝန်ခံဆရာအကြောင်းကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကို M043 စစ်စင်ရေးရဲ့ဒစိတ်ဒေသဖြစ်ပြီးတော့သရုပ်ထမြောက်ဖော်ဆောင်မှုဖြစ်တယ်လို့သိရပါတယ်အများပြည်သူအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဒေါက်တာများလုပ်ငန်းဌာနများစစ်ကောင်စီရဲ့အထိုင်ကင်းများလှည့်ကင်းများနဲ့ဝေးရကနေရှောင်ရှားသွားလာကြရင်God Hand Force အဖွဲ့ကတာဝန်ခံဆရာအကြောင်းကမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့လာရှုံးမြို့အခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်ဒူတိုင်းမှုဗိုလ်မှူးချုပ်တင်ထွန်းအောင်ဟာလာရှုံးမြို့တွင်တိုက်ပွဲမှာရရှိတဲ့ဒဏ်ရာများကြောင့်ပြင်ဦးလွင်ဆေးရုံမှာကြာဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုကန့်တက်မတော် MNDAA နဲ့ဇူလိုင်လ26ရက်နေ့မနက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာဒူတိုင်းမှုဗိုလ်မှူးချုပ်တင်ထွန်းအောင်ဒဏ်ရာရရှိခဲ့ပြီးတော့ပြင်ဦးလွင်စစ်ဆေးရုံမှာဆေးကုသမှုခံယူနေရင်းနဲ့ဇူလိုင်လ28ရက်နေ့မှာကွယ်လွန်သွားခြင်းဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ဗိုလ်မှူးချုပ်တင်ထွန်းအောင်ဟာຫນွေဦးတော်လှန်ရေးမှာပထမဆုံးအကြိမ်ဖြစ်တဲ့ကြာဆုံးခဲ့တဲ့ဒူတိုင်းမှုဖြစ်တယ်လို့သိရပါတယ်။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းရဲတပ်ဖွဲ့မှုရဲမှုကြီးလှမင်းဟာလည်းအတန်လွှင့်တာဝါတိုင်းကုန်းတိုက်ပွဲမှာကြာဆုံးသွားခဲ့ပြီးတော့အမှတ်30စစ်မြေပြင်ဆေးတပ်ရင်းရဲ့တပ်ရင်းမှုဟာလည်းဦးကောင်းကိုစနိုက်ပါထိမှန်တဲ့အတွက်နေပြည်တော်စစ်ဆေးရုံရဲ့အထူးကြက်မှတ်ဆောင်မှာဆေးကုသမှုခံယူနေရကြောင်းနေပြည်တော်မှာရှိတဲ့သတင်းအရင်းမြစ်ကပြောဆိုထားပါတယ်နေပြည်တော်မှာရှိတဲ့စစ်ဆေးရုံများမှာဆေးကုသမှုခံနေရတဲ့အရာရှိစစ်သည်များစွာရှိနေပြီးတော့အများစုဟာဗိုလ်ကြီးအဆင့်ကနေဒုဗိုလ်မှူးကြီးအဆင့်အရာရှိများဖြစ်တယ်လို့လည်းနေပြည်တော်မှာရှိတဲ့သတင်းအရင်းမြစ်တဦးကပြောပါတယ်လက်ရှိအချိန်လာရှိုးမြို့မှာအရှိမြောက်တိုင်းစစ်ဌာနချုပ်တိုင်းဦးစီးမှုနဲ့အမှတ်14စစ်စီရေးကူကဲမှုဌာနချုပ်မှုတို့ကစစ်မြေပြင်မှာကိုကင်းနေပြီးတော့တိုက်ရင်မှုတချို့လာရှိုးမြို့တိုက်ပွဲမှာကြာဆုံးကြောင်းနဲ့မကြခင်မှာတိုက်ရင်တပ်ဖွဲ့တချို့ MNDAA ထံမှလက်နက်ချနိုင်ကြောင်းစီရေးသုံးသက်သူအချို့ကသုံးသက်ပြောဆိုနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့အရှိမြောက်တိုင်းစစ်ဌာနချုပ်တည်ရှိရာရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့တိုက်ပွဲမှာစစ်ကောင်စီတပ်ကရခိုင်ပြည်နယ်တန်တွဲမြို့ရဲ့မြို့မျက်နှာဖုံးရဲ့တားဖြစ်သူဗိုလ်မှူးတအူစနိုက်ပါထိမှန်ပြီးတော့တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2024ခုနှစ်ဇူလိုင်လ25ရက်နေ့တိုက်ပွဲမှာတန်တွဲမြို့ဇာတိဗိုလ်မှူးအောင်ထွန်းလဲဆိုသူတိတ်ဆုံးသွားခြင်းဖြစ်ပြီးတော့၎င်းဟာတန်တွဲမြို့မျက်နှာဖုံးဦးစော်သိန်းခေါ်ဦးချိုကြီးနဲ့ဒေါ်တင်အေးတို့ရဲ့တားကြီးဖြစ်ပြီးတော့တားငယ်ဖြစ်သူငယ်နာမည်တာပြောဟာလဲစစ်ဆေးဆရာဝန်တအုပ်ဖြစ်တယ်လို့သိရပါတယ်။လာရှိုးတိုက်ပွဲမှာကြာတာသူက2000ခုနှစ်ဝန်းကျင်မှာ10တန်းအောင်ပြီးတော့စစ်တပ်ထဲကိုရောက်တာဦးချိုကြီးမှာအခုတေတာကတားအကြီးပေါ့တားအငယ်ကလည်းစစ်တပ်ထဲမှာစစ်ဆေးဆရာဝန်လို့သိရတယ်။တားအငယ်ကရွှေချောင်းပြင်ရွာသူတအုပ်နဲ့အိမ်အောင်ကြနေတာလို့ဗိုလ်မှူးအောင်ထွန်းလင်းနဲ့နီးစပ်သူတို့ကပြောပါတယ်။ဦးစော်သိန်းခေါ်ဦးချိုကြီးနဲ့ဒေါ်တင်အေးတို့ဟာမြို့မျက်နှာဖုံးများဖြစ်ကြပြီးတော့2000ခုနှစ်ဝန်းကျင်မှာတန်တွဲမြို့မှာနှစ်ထပ်ရုပ်ရှင်ရုံကိုတီထောင်နိုင်သူများဖြစ်ခဲ့ပြီးတော့လက်ရှိမှာလဲဒရာဒါဝတီအမြန်ရင်လိုင်းကိုထောင်းကရန်ကုန်တန်တွဲကိုပြေးဆွဲနေတယ်လို့သိရပါတယ်အရင်ကရဲစခန်းသားကအစိုးရပိုင်တိန်းရုပ်ရှင်ရုံဆိုတာရှိတယ်အစိုးရကရှုံးလို့လေလံပြစ်တော့သူတို့ကလေလံအောင်ပြီးတော့ပိုင်သွားတယ်နောက်ပိုင်းအဲ့ဒီရုပ်ရှင်ရုံကိုပွဲရုံလုပ်ပြီးတော့ဒရာဒါဝတီရင်လိုင်းကိုလည်းထောင်းတယ်အရင်ကအဲ့ဒီရင်လိုင်းကလူတင်တယ်အခုတော့ကုန်တင်တာအဆင်ပြေလို့ကုန်တွေထဲတင်တယ်မြို့မှာဆိုရင်ချမ်းသာတဲ့သူတွေပေါ့သူ့သားသေးတာအလောင်းပြန်မရဘူးလို့သိရတယ်လို့ဒေသခံတို့ကပြောပါတယ်ဗိုလ်မှူးအောင်ထွန်းလင်းသေဆုံးခဲ့တဲ့ဇူလိုင်လ25ရက်နေ့မှာ MNDAA က23ရက်ကြာတိုက်ပွဲများဖြစ်ပွားပြီးတဲ့နောက် MNDAA ကလာရှိုးမြို့အရှိမြောက်စစ်ဒေသဌာနချုပ်ကိုလုံးဝသိမ်းပိုက်နိုင်ခဲ့ပြီးတော့လာရှိုးမြို့ကိုလုံးဝလွတ်မြောက်ကြောင်းကြေညာခဲ့တယ်လို့သိရပါတယ်တန်တွဲမြို့ဟာမြောက်ပိုင်းညီနောင်မဟာမိတ်3ဘွဲ့တွေကအာရခတပ်တော် AA ကထိန်းချုပ်ထားပြီးဖြစ်တဲ့မြို့ဖြစ်ပြီးတော့လာရှိုးမြို့ဟာလည်းစစ်ကောင်စီတပ်များကိုတိုက်ခိုက်ပြီးတော့ကိုကန့်တပ်ဖွဲ့ MNDAA ကထိန်းချုပ်ထားတဲ့မြို့ဖြစ်တယ်လို့သိရပါတယ်တန်တွဲမှာအဲ့ဒီလိုသေမဲ့စစ်ကောင်စီတပ်သားတွေအများကြီးရှိနေသေးတယ်ဘာလို့လဲဆိုတော့တန်တွဲမြို့သားတွေထဲမှာစစ်တပ်ထဲကိုဝင်တဲ့သူတွေမနှဲဘူးလို့ဒေသခံတို့ကမှတ်ချက်ပြုထားပါတယ်တန်တွဲမြို့ဟာလည်းစစ်ကောင်စီလက်အောက်ကနေပြီးတော့အလုံးစုံမလွတ်မြောက်သေးပဲကြန့်ရှိနေတဲ့ကွင်းဝိုင်းရေတပ်စခန်းကို AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့9ရပ်ကွက်မှာရှိတဲ့စတိုးဆိုင်တဆိုင်ကိုဖောက်ထွင်းခိုးဆိုးလူရက်နေသူများကို MNDAA တပ်များကတားဆီးမောင်းထုတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
ဇူလိုင်လ28ရက်နေ့ညနေ9:00နာရီအချိန်ကလာရှိုးမြို့ရက်ကွက်9မှာကုန်စီများတည်ဆောင်လာသူအများပြားကိုတွေ့ရှိနေတဲ့အတွက်လုံခြုံရေးယူထားတဲ့ MNDAA တပ်ဖွဲ့ကစုံစမ်းစစ်ဆေးမှုများလှုပ်ဆောင်ခဲ့ရမှာလာရှိုးမြို့ရက်ကွက်9 14လမ်းမှာရှိတဲ့နေအိမ်တရင်ရဲ့တကားတော့ကိုချိုးဖြတ်ဖောက်ထွင်းပြီးတော့ကုန်ပစ္စည်းအများပြားကိုလူယူနေတာကိုစီစစ်တွေ့ရှိခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအိမ်ကကုန်ပစ္စည်းကိုခိုးယူလူရက်တည်ဆောင်သူလူဦးရေ30ခန့်ရှိတယ်လို့သိရပါတယ်။ MNDAA တပ်ကတရားမဝင်ခိုးယူမှုကိုချက်ချင်းဟန့်တားကလူရက်သူများကိုမောင်းထုတ်ခဲ့တယ်လို့သိရပါတယ်။ခိုးယူထားတဲ့ကုန်ပစ္စည်းများကိုအဲ့ဒီအိမ်အတွင်းကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ခိုးယူလူရက်သူများကိုဘလို့အခက်အခဲမျိုးတွေနဲ့ပဲကြုံတွေ့နေပါစေခိုးယူခြင်းကိုမပြုသင့်ကြောင်းခိုးယူလူရက်မှုကိုပြက်ပြက်သားသားတားမြစ်ထားတာကိုအသိပညာပေးခဲ့တယ်လို့သိရပါတယ်။လက်ရှိလာရှိုးမြို့တွင်ကင်းလှည့်နေမှုများကိုမဟာမိတ်လုံခြုံရေးတပ်ဖွဲ့များကတိုးမြင့်ချထားပြီးတော့အဲ့ဒီလူရက်ခိုးယူမှုအပြုအမူတွေကိုထပ်မံတွေ့ရှိလာပါကပြင်းထန်စွာအရေးယူမှာဖြစ်တယ်လို့သတိပေးခဲ့ပါတယ်။စားနပ်ရိက္ခာပြက်လက်မှုစေဝါထောက်ပံ့မှုစတဲ့အခက်အခဲများကြုံတွေ့လာရပါကMNDAA တပ်များထံမှအကူအညီတောင်းခံနိုင်ပြီးမဟာမိတ်တပ်များကလည်းအဲ့ဒီပြဿနာကိုကူညီဖြေရှင်းပေးမှာဖြစ်ကြောင်းကိုတပါးတည်းအသိပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းရေနံချောင်းမြို့မှာခလိုက်ရခုံတရင်နဲ့စစ်ကြောင်းကပြစ်ခတ်မှုကြောင့်အမျိုးသမီး2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဇူလိုင်လ28ရက်နေ့မနက်9:00နာရီအချိန်ကရေနံချောင်းမြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခမရခုံတရင်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ40မမ60မမလက်နက်ကြီးများနဲ့9လုံးပစ်ခတ်တိုက်ခိုက်ခဲ့ရာကိုကိုကွာအုပ်စုအတွင်းမှာရှိတဲ့စစ်ဘေးရှောင်စခန်းတစ်ခုအတွင်းကိုကြားရောက်ပောက်ကွဲခဲ့ပြီးအသက်58နှစ်အရွယ်စစ်ဘေးရှောင်အမျိုးသမီး2ဦးသေဆုံးခဲ့ကအသက်20ဝန်းကျင်အရွယ်နဲ့အသက်30ဝန်းကျင်အရွယ်အမျိုးသား4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဘာတိုက်ပွဲမှမဖြစ်ဘဲနဲ့40မမ60မမတွေနဲ့9လုံးပစ်လိုက်တာစစ်ဘေးရှောင်စခန်းကိုထိမှန်လို့အမျိုးသမီး2ဦးသေတယ်အမျိုးသား4ဦးဒဏ်ရာရတယ်စစ်ဘေးရှောင်စခန်းကတော့ပျက်စီးသွားပါတယ်လောလောဆယ်တော့ပြည်သူတွေလည်းကြောက်လန့်ပြီးတော့ရှောင်နေရတယ်ပုံမှန်အနေထားပြန်ရအောင်လို့တော့ကျန်းမာရေးစောင့်ရှောက်မှုနဲ့ကျန်းမာရေးကိုဆောင်ရွက်နေပါတယ်လို့ရေနံချောင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့တပ်မခုံကအကြမ်းဖက်စစ်သားများဟာပြီးခဲ့တဲ့ဇွန်လတုန်းကလည်းစစ်ကြောင်းထိုးတဲ့အချိန်ရေနံချောင်းမြို့နယ်ကန်လီကုန်းရွာနေအသက်40အရွယ်အမျိုးသမီးတို့ကိုပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးပြည်သူလူထုအပေါ်ကိုအကြမ်းဖက်တပ်ဖြတ်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ထောက်တိုင်များကိုအပိသက်ချိန်မုံတိုက်ခိုက်သွားမှာဖြစ်ကြောင်းကိုရေနံချောင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကအသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ AR မြင့်နဲ့ငဝင်မြင့်ရီတက်မှုကြောင့် AR တိုင်းမှာရှိတဲ့မြို့နယ်10ခုထက်မနည်းမှာရေကြီးနှင်းမြုပ်မှုများဖြစ်ပေါ်နေပြီးတော့လူဦးရေ3သိန်းကျော်ရေဘေးဒုက္ခရင်ဆိုင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုးတဲထန်စွာရွာသွန်းခြင်းနဲ့မြင့်ရီမြင့်တက်မှုတွေကြောင့်ဟင်္ဒရမြန်အောင်ကြံကင်းအင်္ဂဘူးလေးမျက်နှာရေကြီးတာပေါင်းကန်ကြီးတောင်နဲ့ပသိမ်မြို့နယ်တို့မှာဇွန်လနောက်ဆုံးပတ်အတွင်းမှာရေကြီးနှင်းမြုပ်မှုများဖြစ်ပေါ်နေပြီးတော့ရေဘေးသင့်ပြည်သူ3သိန်းကနေပြီးတော့5သိန်းအထိရှိနိုင်ကြောင်းဒေသခံများကပြောကြားထားပါတယ်။မြန်အောင်ပါဆိုရင် AR မြင့်ရီကစိုးရင်ရေအမှတ်ထက်9ပေအထိကိုကျော်ခဲ့တယ်ရေကြီးတာကဟင်္ဒရာကနေပသိမ်အထိတောက်လျှောက်ကိုမြုပ်နေတာရေဘေးသင့်တဲ့ဥယေက3သိန်းကနေ5သိန်းအထိရှိမယ်လို့ခန့်မှန်းတယ်ဒါကအနိုင်ဆုံးတွက်ပြီးပြောတာနော်အဲ့ဒီထက်လည်းပုံနိုင်တယ်တချို့ရွာတွေမှာဆိုအိမ်ခေါင်မိုးအထိပါမြုပ်သွားတာလို့မြန်အောင်မြို့ကန်တို့ကပြောရတယ်ရေကြီးနှင်းမြုပ်မှုကြောင့်အဲ့ဒီမြို့နယ်10ခုကလဲအေကပေါင်းပိန်းနဲ့ချီပြီးတော့ရေနှင်းမြုပ်သွားတယ်လို့ကြံကင်းပသိမ်မြေထားလန်းရေကျော်နေတဲ့အတွက်ယထာခီးစဉ်ပြေးဆွဲမှုဟာလည်းရပ်ဆိုင်းထားရတယ်လို့သိရပါတယ်ဒါအပြင်အင်္ဂပူမြို့နယ်မှာရှိတဲ့နန်ကတူ10ကရေဖောက်ချလိုက်တဲ့အတွက်ပသိမ်ဟင်းသရာကြံကင်းမြန်အောင်ဟင်းသရာကားလမ်းများရေနှင်းမြုပ်နေပြီးတော့ကားလေးများတွာလာနိုင်ခြင်းမရှိဘဲကားကြီးများစွာပြေးဆွဲနေတယ်လို့သိရပါတယ်အခုကရန်ကုန်ပသိမ်ကားလမ်းမှာဓာကမြို့နားကလမ်းပိုင်းကရေကျော်နေလို့ကားတွေတတိထားပြီးတော့ဖြတ်နေရတယ်တာပေါင်းနဲ့ကန်ကြီးတောင်ဘက်မှာလည်းကျောင်းတွေပါရေမြုပ်နေလို့ကျောင်းတွေလည်းပိတ်ထားရတယ်လူတွေကနီးစပ်ရာဘုံကြီးကျောင်းတွေကုန်းမြင့်ပေါ်ကဖျားတစောင်းတွေမှာတက်နေရတယ်လို့တချို့ကြတော့လေအိမ်ပေါ်မှာစင့်ထိုးပြီးတော့လူတွေရောတရိတ်ဆန်တွေရောစုပ်ပြုံနေရတဲ့အခြေအနေတွေဖြစ်နေတယ်လို့ကန်ကြီးတောင်ကဒေသခံတို့ကပြောပါတယ်လူရေသိန်းနဲ့ချီပြီးတော့ရေဘေးတင်နေတော့လဲစစ်ကောင်စီလက်အောက်မှာရှိတဲ့ AR တိုင်းအစိုးရကထိရောက်စွာကူညီနိုင်ခြင်းမရှိတဲ့အတွက်ထောင်နဲ့ချီတဲ့ကြေးရွာများကရေဘေးတင်တဲ့ပြည်သူများဟာအခက်အခဲများကိုကိုနီးကိုဟန်နဲ့ရင်ဆိုင်ဖြေရှင်းနေရတယ်လို့သိရပါတယ်စစ်ကောင်စီလက်အောက်ကဝင်ကြီးတွေကမြို့ပေါ်ကရေဘေးစခန်းတွေလောက်ပဲရှောက်ကြည့်ပြီးတော့စံတပြည်နဲ့စီ90သားလောက်ပေးပြီးပြန်သွားတာနှမ်းဖြူတာလောက်ပဲလှုပ်သွားတာပေါ့ရွာတွေကပြည်သူတွေမှာတော့ကိုယ့်အစီအစဉ်နဲ့ကိုရေဘေးရှောင်ရကိုဒုက္ခကိုဘာသာကိုဖြေရှင်းနေရတယ်ရှိတဲ့ရိတ်ခါလေးမငတ်ယုံစားပြီးတော့ရေပြန်ကြမဲ့အချိန်ကိုထိုင်ဆောင်နေကြရတာလို့အင်္ဂပူမြို့ကန်တို့ကပြောရတယ် AR တိုင်းမှာခရိုင်6ခုနဲ့မြို့နယ်26မြို့နယ်ရှိပြီးလူဦးရေ 6.3 သန်းကျော်မိတင်းနေထိုင်တယ်လို့သိရပါတယ်လက်ရှိမှာမြို့နယ်10ခုမှာရေကြီးနှင်းမြုပ်မှုဖြစ်ပေါ်နေတဲ့အတွက် AR တိုင်း area ရဲ့3ပုံတပုံခန့်ဟာရေကြီးနှင်းမြုပ်မှုကိုကြုံတွေ့နေရခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ
အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ